မင်္ဂလာပါရှင်အခုတစ်ခါမှာတော့ collocation ထဲကမိန်းခွန်းလေးတစ်ပုဒ်ကိုတူတူဖြည့်ကြည့်ကြရအောင်အဲ့တော့ပထမဦးဆုံးမဖြည့်ခင်မှာအရင်ဆုံး scheme and scan လုပ်ပြီးမှဒီစာပိုက်လေးကအားကြောင့်မှုရေးထားတာလဲဆိုတဲ့ idea လေးရအောင် scheme and scan လုပ်ကြည့်မယ်အဲ့တော့ scheme and scan လုပ်လိုက်တော့ seminar ကိုတွေ့တယ် lectures တွေ့တယ် discuss တွေ့တယ် text တို့ understanding တို့ subject တို့ seminar တို့တွေ့ရဆိုတော့ဒါဒီ seminar နဲ့သက်ဆိုင်တဲ့အကြောင်းအရာတစ်ခုကိုပြောထားတဲ့စာပိုင်းဖြစ်နေပေါ့နော်ဟုတ်ပြီဒါကဘာအကြောင်းပြောထားတာလဲဆိုတာလေးသိရပြီဆိုရင်တော့စာဖတ်ကြည့်မယ် collocation ကိုဖြေဖို့အတွက်စာပိုက်ကိုအစအဆုံးနားလည်အောင်ဖတ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့စာဖတ်လိုက်ရအောင် seminars are not designed to be mini lectures the seminar ကတော့ mini lecture လိုမျိုး design လုပ်ထားတာမဟုတ်ဘူးတဲ့ Their educational plan is to provide an opportunity for you to discuss interesting and or difficult aspects of the course ဆိုတော့သူ့ရဲ့ educational plan လို့ပြောထားတယ်ဒီမှာ is လေးပါတယ် educational က adjective ဆိုတော့ဒီမှာထည့်ရမယ့်အဖြစ်ဒီ noun ဖြစ်ဖို့များမယ်ပေါ့နော်ပြီးတော့ collect ရဲ့အနောက်မှာ is ဆိုတာပါတဲ့အတွက်ကြောင့်ဒီ noun ဒီ singular noun ဖြစ်မယ်ဆိုတော့ option ကိုကြည့်လိုက်တဲ့အခါမှာ singular noun က role လေးတစ်ခုပဲရှိတယ်ဆိုတော့ role ကိုရွေးလိုက်မယ် Their educational role သူ့ရဲ့educational role ကတော့ဒီလိုလုပ်ဖို့အတွက်ပါဆိုပြီးပြောထားတယ်နော်နောက်တစ်ကြောင် This is founded on the blank that is only be actively trying to use the knowledge that you have acquired from lectures and texts that you can achieve an adequate understanding of the subjectဒါသူပြောတဲ့ educational role ကိုဆက်ပြောတာပေါ့နော်ဒါလေးကိုတော့ founded on အခြေခံထားတဲ့ဘယ်ပေါ်မှာအခြေခံထားတာလဲပေါ့တော့ founded on the blank ဆိုတာလေးကိုရေးပြီးဘယ်ပေါ်မှာအခြေခံထားတာလဲ noun လေးကိုထည့်ရေးပြီးနေပေါ့နော် it is only be actively trying to use the knowledge လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနားလေးမှာnoun လေးဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီမှာကြည့်လိုက်တဲ့အခါမှာ factual ဆိုတာက noun မဟုတ်ဘူး assumption ရဲ့ fiction ရဲ့ case ရဲ့ရှိတော့ case ဆိုတာကတော့nonsense ပေါ့နော်ဒီမှာထည့်မယ်ဆိုရင်အတိတ်ပဲမရှိဘူး fiction ဆိုတာကလည်းလေလူတွေကိုဖန်တီးထားတဲ့ဇာတ်လမ်းတွေပါလို့ပြောတာပေါ့နော်ဆိုတော့အခုက seminar အကြောင်းပြောနေတာဆိုတော့သူလည်းမဖြစ်နိုင်ဘူးဆိုတော့ assumption တွေကိုရေးပြီးထည့်ထားမယ်နော်သူကတော့ပြောချင်တာကတော့ဒီ lectures တို့ text တို့ကနေဖတ်ထားတဲ့ knowledge တွေကိုသုံးပြပြီးမှဒီseminar ကြတော့ဒီ subject တစ်ခုကိုunderstand ကိုယ့်ရဲ့ understanding ပေါ့နော်အဲ့ဒါကိုရဖို့အတွက်ပေါ့ဆိုတော့ဒီသဘောမျိုးလေးပြောထားနော် okayနောက်တစ်ကြောင် if you do not understand a point it is highly blank that you will be the only person in the group in that position တော့နားမလည်ဘူးပေါ့နားမလည်ဘူးဆိုရင်ကတော့တဲ့ it is highly blank ဆိုတော့ option လေးကိုတစ်ချက်ကြည့်ကြည့်မယ် highly ဆိုတာပါတယ်it is highly ဆိုတာပါတယ်ဒီအနောက်မှာပါထည့်ရမယ် impact ထည့်ရမလား impacting ထည့်မလား possibility ထည့်မလား unlikely ထည့်မလားဆိုရင်ဘာထည့်ရမလဲတေချာမသိဘူးဆိုတော့အနောက်လေးကိုဆက်ဖတ်ခြင်းတယ်နော် that you will be the only person ဆိုတော့ will be the only person လို့ပြောတာဖြစ်နိုင်လိမ့်မယ်လို့ပြောတာဆိုတော့ဖြစ်နိုင်လိမ့်မယ်ဆိုတော့ဒီအတိတ်ပဲလို့ကြည့်လိုက်မယ်ဆိုရင်ဒီ blanks ထဲမှာထည့်ရမယ်ဟာဒီ unlikely ဖြစ်ပုံများတယ် highly unlikely that ဆိုတဲ့unlikely လေးကိုထည့်ပေးလိုက်မယ်ပေါ့နော်ပြီးတော့ကျန်တဲ့ဟာလေးကိုဆက်ဖတ်ရအောင် you will invariably be undertaking a blank from the entire group if you come to the seminar equipped with questions on matters which you feel you did not fully understand okay ကွက်လက်ရဲ့အရှိမ A လေးရှိတယ်ဆိုတော့ action ကိုထည့်လို့မရဘူး service ရဲ့ blame ရဲ့ crime ရဲ့ကြတယ်ဆိုတော့အခုဖတ်နေတဲ့စာပိုက်ဒီ seminar အကြောင်းပြောတာဟုတ်တယ်ဆိုတော့ crime နဲ့ကမသက်ဆိုင်ဘူး blame ကလည်းမဖြစ်နိုင်ဘူးဆိုတော့ service ပဲဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ service လေးကိုရွေးပြီးထည့်ထားပါတယ်ပြီးတော့ confirm လုပ်ကြည့်မယ်ဆိုရင် result ကလေးကိုတွေ့ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်